ဒီနေ့ပြပြပေးခြင်းတဲ့အကြောင်းလေးကဒီမှာဆိုလို့ရှိရင် table နှစ်ခုရှိပါတယ်။အဲ့ table နှစ်ခုမှာဒီအပေါ် table လေးမှာ table လေးတစ်ခုပေါ့နော်။တိုင်းလေးတစ်ခု column လေးတစ်ခုတိုးခြင်းနဲ့တိုးခြင်းနဲ့ဆိုရင်ပုံမှန်အားဖြင့်လူတွေအများဆုံးသိနေခဲ့တာကဒီလိုမျိုးတိုးလိုက်တယ်။အဲ့တော့ A set တစ်ထဲသွားပြီဒီ cell group ထဲမှာရှိတဲ့ A set ကိုတိုးလိုက်တိုးရတဲ့အခါကျရင်အောက်က table ပါတိုးသွားတယ်ကွာအဲ့ခါကျတော့မလိုချင်အဲ့လိုမျိုးမလိုချင်တာမဟုတ်ဘူးအပေါ်က table တစ်ခုတည်းကိုပဲ column လေးတစ်ခုတိုးချင်တာဟုတ်ပြီနော်အဲ့တော့ကိုတိုးချင်တဲ့ဘက်မှာကိုကဘယ်မှာတိုးချင်တာလဲစီနေရမှာကိုရဲ့စာရိုက်ကမှာဒါမှမဟုတ်ဒီနေရာမှာရိုက်ကမှာလားကိုရိုက်မဲ့နေရာဘက်မှာဆက်လက်ဆွဲမယ်ဆက်လက်ပြီးတော့ရင် keyboard ကနေပြီးတော့ shift key လေးကိုဖိပါ shift key ကိုဖိလိုက်လို့ရှိရင် shift key မဖိခင်မှာသူကအပေါင်းလေးပေါ်ပါတယ် shift key ဖိလိုက်လို့ရှိရင်သင်္ကေတလေးတစ်မျိုးပြောင်းသွားပါလိမ့်မယ်အဲ့ဒီခါမှာ mouse ကိုဖိမယ်ဖိပြီးတော့ပေးလိုက်ဆွဲလိုက် mouse ကိုင်တဲ့လက်ကိုအရင်လွတ်ပါမယ် keyboard ကလက်ကိုနောက်မှလွတ်ပါအဲ့တော့အဲ့ဆိုလို့ရှိရင်အပေါ်မှာဇေယျကွက်လေးတစ်ခုတိုးလာပါလိမ့်မယ်အဲ့တော့အောက်ကဇေယျကမတိုးဘူးအပေါ်ကဇေယျကတိုးသွားပါလိမ့်မယ်အားလုံးပဲအဆင်ပြေပါစေမတည်သေးတဲ့အတွက်မတည်သေးတဲ့လူတွေအတွက်ရှိရပါတယ်နော်